နော် new features အနေနဲ့ Blender 3.5 မှာငါတို့ဒီ hair library ပါလာပါတယ်အဲဆိုတော့ access browser တွေကိုသွားပြီးတော့ hair library တွေကိုကြည့်လိုက်လို့ရှိရင်ဒီမှာ hair တွေ preset တွေပါလာတာပေါ့နော်အဲဆိုတော့ဒီ Blender မှာအရင်တော့ hair တွေကိုငါတို့ particle system နဲ့လုပ်တယ်နောက်ပိုင်းမှာ geometry hair တွေနဲ့လုပ်လို့ရတယ် geometry hair တွေပါလာတယ်အဲဆို geometry node ကတော့နည်းနည်းကိုယ့်ဘာသာကိုယ်လုပ်မယ်ဆိုရင်နည်းနည်းအခက်အခဲရှိတာပေါ့ဟုတ်လားနည်းနည်းဟုတ်တာပေါ့ပုံမှန်တိုင်းဆိုရင် node တွေကိုလေ့လာပြီးတော့ခက်ခဲလုပ်ရတာပေါ့ဒါပေမဲ့အခု 3.5 ထဲမှာဒီ hair တွေကို geometry node တွေနဲ့ preset လုပ်ပေးထားတဲ့အတွက်ကြောင့်ဆရာတို့လွယ်လွယ်ကူကူလုပ်လို့ရတယ်เนาะအဲဒါဆိုတော့ဒီအခုဆရာ update lesson အနေနဲ့ဒီ Blender 3.5 မှာ hair တွေနဲ့geometry node နဲ့ hair တွေဘယ်လိုလုပ်လဲဆိုတာကိုဆရာသင်ပေးထားတာပေါ့နော်အဲ့တော့ဒီ video lesson ကတော့အခုဒီမှာပြထားတာတော့ဆရာအချင်းချင်းပဲပြထားတာပေါ့နော်အတူတူပဲတကယ်တည်းမှာတော့ဒီ video lesson ကတနာရီခွဲလောက်ကြာမယ်ထင်တယ်နော် video 3ခုပါတယ်အဲ့ဒီထဲမှာဒီ note တွေအကြောင်းကိုဟိုကြပါဒီ setting တွေကိုဘယ်လိုလုပ်ရလဲဆိုတာဆရာအသေးချာရှင်းပြထားတယ်နော်အဲ့ဒါတွေကဒီ Blender General Course Module 2 မှာဆရာ update lesson အနေနဲ့ထည့်ပေးထားတာဖြစ်ပါတယ်အဲဆိုတော့ Blender General Course ကိုဝယ်ထားတဲ့လူတွေအနေနဲ့ဒီကပေါ့ Google Drive ထဲမှာဝင်ပြီးတော့ download လုပ်ပြီးတော့ဒီ lesson တွေကိုကြည့်လို့ရပါတယ်ဒီ Geometry Node Hair System ကအခုလိုမျိုး library preset တွေပါလာတဲ့အခါမှာအလုပ်လုပ်ရတာအရင်လွယ်သွားတာတွေ့နေမယ်ဒါပေမဲ့သူ့မှာအားနည်းချက်တစ်ခုကတော့သပင်ကိုလောလောဆယ်လှုပ်လို့မရသေးဘူးပေါ့ hair simulation လုပ်လို့မရသေးဘူးအဲဆိုယောက်ျားလေးသပင်ပေါ့ဒီလိုသပင်အတူတွေလုပ်ရင်တော့အဆင်ပြေတာပေါ့ဟုတ်လားမိန်းကလေးသပင်ပေါ့သပင်အရှည်တွေလုပ်မယ်ဆိုရင်တော့နည်းနည်းလှုပ်ဖို့လိုတဲ့အခါနည်းနည်းပြဿနာဖြစ်လိမ့်မယ်အဲဆိုတော့သပင်အရှည်ပေါ့လှုပ်ရှင်တဲ့သပင်မျိုးလုပ်မယ်ဆိုရင်တော့ particle hair system ဝယ်သုံးပါသပင်အတူပေါ့ဒီလိုမျိုးလုပ်ရှင်နေဆိုရင်တော့ယောက်ျားလေးသပင်မျိုးလုပ်ရှင်နေဆိုရင်တော့ဒီ geometry node hair system ကိုသုံးလို့ပိုအဆင်ပြေတာပိုအဆင်ပြေတယ်ပေါ့နော်အဲ့ဒါမျိုးသုံးလို့ရတယ်ဒါပေမဲ့ငါတို့ဒီ Blender နောက်ထပ် version တစ်ခုပေါ့ 3.6 ဆိုလို့ရှိရင် geometry node ထဲမှာ simulation node ဆိုတာပေါ်လာလိမ့်မယ်ပါလာလိမ့်မယ်ပေါ့နော်အဲ့ခါဆိုရင်တော့ဒီသပင်တွေကလှုပ်လို့ရပါလိမ့်မယ်နော်နောက် version တစ်ခုထွက်နောက် version တစ်ခုဆိုတာလည်းတိတ်မကြပါဘူး2လ3လလောက်ပေါ့နော်အဲ့လောက်ဆိုရင် version အသစ်တစ်ခုထွက်လို့ရှိရင်ကြည့်လိုက်နော် okay အဲ့ဒါဆိုတော့ဒါအခုဆရာဒီမှာတော့ preview အနေနဲ့ပေါ့နော်ဒီ tutorial ထဲမှာပါတဲ့ဟိုဒါလေးတွေကိုကျွန်တော်အတူကျုပ်လေးပြပေးထားတယ်ပေါ့နော်ဒီhair library နဲ့ငါတို့ hair style အမျိုးမျိုးပြင်ပြီးပေါ့ဟုတ်လားငါတို့ဒီ hair တွေနဲ့ပုံမှန်တိုင်းဆိုရင်လို့ရခဲ့တဲ့သပင်အကောက်တွေเนาะချစ်ဆန်ပြီးချစ်တာတွေအဲ့ဒါတွေကိုဆရာတို့လွယ်လွယ်ကူကူလုပ်လို့ရတာလေးကိုဟိုဆရာက overview ပြပေးထားတယ်အခုဒီ lesson တွေကို Blender General Course Module ဝယ်ထားတဲ့လူတွေအနေနဲ့ download ဆွဲပြီးတော့လေ့လာလို့ရပါပြီဒီ lesson တွေကို Blender General Course Module 2 Update Lesson 03 Blender Geometry Hair Library ဆိုတဲ့ folder ထဲမှာဆရာထည့်ပေးထားပါတယ်ဒီဆရာသင်ထားတဲ့ Blender General Course Module 1 2 3 lesson တွေကဒီလို Blender ထဲမှာnew features တွေအသစ်တွေနည်းစနစ်အသစ်တွေပေါ်လာလို့ရှိရင်ဆရာအမြဲတမ်း update လုပ်ပေးပါတယ်အဲဆိုတော့တစ်ခါဝယ်ထားပြီးရင်တစ်သက်လုံး update တွေရနိုင်မှာဖြစ်ပါတယ်3D ကိုစိတ်ဝင်စားပြီးတော့သင်ကြားလူတွေများအနေနဲ့လည်း Blender General Course Module 1 2 3 lesson တွေကိုဝယ်ယူပြီးတော့လေ့လာကြည့်ပါအဲဒီ lesson တွေမှာလုံးဝ 3D ကိုအစအနေပြီးတော့အခုလိုမျိုးကိုယ်ပိုင်character model တွေဆွဲပြီးတော့ animation rendering ပြုလုပ်တဲ့အဆင့်ထိအစအဆုံးသင်ကြားပေးထားပါတယ်